မင်္ဂလာပါရှင် People's Spring ရဲ့ညနေခင်းသတင်းစီစဉ်ပါဒီနေ့စက်တင်ဘာ29ရက်နေ့အတွက်တင်ဆက်ပေးမယ့်သတင်းတွေကတော့လာရှုလေကြောင်းတိုက်ခိုက်မှုမှာအရသာ2ဦးသေဆုံးပြီး6ဦးဒဏ်ရာရတဲ့သတင်းပြည်တွင်း73စီစဉ်နှုန်းပြန်တက်တဲ့သတင်းအမုန်းစကားဖြန့်ဝေနေမှုတွေအပေါ်ထိုင်းရောက်မြန်မာတွေအနေနဲ့တုံ့ပြန်မှုမလုပ်ဘဲနေထိုင်ဖို့ရွှေ့ပြောင်းလုပ်သားအရေးဆောင်ရွက်သူတိုက်တွန်းတဲ့သတင်းဖားကန်စိမ့်တောင်ရွာကိုစစ်ကောင်စီလေကြောင်းကဘုံကျဲတိုက်ခိုက်တဲ့သတင်းတွေနားဆင်ရမှာပါလာရှုမြို့ကိုစစ်ကောင်စီကဒီမနက်အစောပိုင်းမှာလေကြောင်းကနေဘုံထက်ကျဲခဲ့ပါတယ်။ဒါကြောင့်အရက်သား2ဦးသေဆုံးပြီး6ဦးဒဏ်ရာရခဲ့ကြောင်းကိုကန့်တက်မတော် MNDAA ကထုတ်ပြန်ထားပါ။ဒဏ်ရာရသူတွေကိုစေကူတာပေးနေပြီးအဲ့ဒီတဲက4ဦးဟာပြင်းထန်တယ်လို့လည်းသိရပါတယ်။ဒီမနက်3နာရီခွဲကစပြီးစစ်ကောင်စီဟာလာရှုမြို့ရက်ကွက်နှင့်မြို့မဆေးကြီးအနီးတစ်ဝိုက်ကလူနေရက်ကွက်တွေနဲ့ရက်ကွက်တက်ကလူနေ area တွေကိုဘုံကျဲတိုက်ခိုက်ခဲ့တာပါ။စစ်ကောင်စီတပ်ဟာစစ်ရေးပြင်းမှန်မဟုတ်ပဲလူနေထူထပ်တဲ့ရက်ကွက်အတွင်းအခုလိုဘုံကျဲတိုက်ခိုက်တာဖြစ်ပြီးလူနေအိမ်အဆောက်အအုံများစွာလည်းပျက်စီးခဲ့ရကြောင်းလာရှုမြို့ပြန်လည်ထူထောင်ရေး Facebook စာမျက်နှာကနေဖော်ပြထားပါတယ်။ဒါအပြင်စစ်ကောင်စီဟာလူသားချင်းစာနာမှုကင်းမဲ့စွာဘုံကျဲတိုက်ခိုက်နေမှုတွေကြောင်းမြို့ပြန်လည်ထူထောင်ရေးမှာအတော်အနှောက်ယှက်ဖြစ်ရတဲ့အပြင်ပြည်သူတွေလည်းစိုးရိမ်ပူပန်မှုမြင့်တက်နေရကြောင်းတဘာရဲရေးသားထားတာပါ။လာရှုမြို့ကို MNDAA ကဩဂတ်3ရက်မှာတင်ပိုက်ပြီးပြန်လည်ထူထောင်ရေးဖော်ဆောင်နေတဲ့အချိန်စစ်ကောင်စီကလေကြောင်းတိုက်ခိုက်မှုတွေပြုလုပ်လာတာဖြစ်ပြီးစက်တင်ဘာနောက်ဆုံးအပတ်မှာတော့လေကြောင်းတိုက်ခိုက်မှုကိုပိုအရှိန်မြင့်လှုပ်ဆောင်လာတာပါ MNDAA, TNLA နဲ့ AA တို့ဟာထိန်းချုပ်ထားတဲ့နယ်မြေတွေမှာစစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုတွေကိုဟန်တာပေးဖို့ပြီးခဲ့တဲ့ဩဂတ်လအတွင်းတရုတ်အစိုးရစီတောင်းဆိုခဲ့မှုပါတယ် MNDAA ကအခုလာဆန်ပိုင်းမှာပဲတရုတ်ရဲ့ဂျာဝင်စစ်ဆက်ပေးမှုနဲ့အပြည့်ရပြီးနိုင်ငံရေးဆွေးနွေးမှုတွေပြုလုပ်မယ်လို့ကြေညာပေမဲ့မိမိကိုယ်ကိုခုခံကာကွယ်ခွင့်ကိုဆက်လက်ဆွဲကင်ထားကြောင်းလည်းတဘာတဲ့အသိပေးထားပါရရှင်။ဒီရင်း73စီစင်းလုံးပြန်လည်မြင့်တက်လာနေပါတယ်။ဒီနေ့73စီအယောင်ဆိုင်တွေမှာရန်ကုန်ဈေးကွက်ရှင်ညွန့်ဈေးအရ92တလီတာ3135ကျပ် 95 တလီတာ3290ကျပ်ဒီဇယ်တလီတာ2585ကျပ်နဲ့ပရီမီယံဒီဇယ်တလီတာ3230ကျပ်နှုန်းသတ်မှတ်ထားပါရ။ဒါဟာမနေ့ကဈေးနဲ့နှိုင်းယှဉ်ရင် 92 တလီတာကို85ကျပ် 95 တလီတာ85ကျပ်ဒီဇယ်တလီတာ10ကျပ်ဈေးတက်ခဲ့တာဖြစ်ပါတယ်။အပတ်စဉ်တောက်ကြနေတိုင်း73စီဈေးအတက်အကျရှိပြီးလွန်ခဲ့တဲ့အပတ်ကစလို့စီဈေးတွေဟာပိုတက်လာတာဖြစ်ကြောင်း73စီဈေးကွက်စောင့်ကြည့်သူတဦးကပြောပါတယ်။ August 3ရက်ကစလို့73စီဈေးဟာအဆမတန်မြင့်တက်ခဲ့ပြီးတစ်လကျော်အတွင်း5ကြိမ်ထပ်မံဈေးတက်ခဲ့တာပါ။စစ်အာဏာမသိခင် NLD အစိုးရလက်ထက်မှာပြည်တွင်း73စီဈေးဟာ92တလီတာ404ကျပ် 95 တလီတာ510ကျပ်ဒီဇယ်တလီတာ450ကျပ်နဲ့ပရီမီယံဒီဇယ်တလီတာကို460ကျပ်သာရှိခဲ့တာဖြစ်ပါရဲ့ရှင်။ထိုင်းရောက်မြန်မာတွေအနေနဲ့ထိုင်းလူမျိုးတချို့ရဲ့အမုန်းစကားဖြန့်ဝေပြောဆိုနေတဲ့အပေါ်မှာတုံ့ပြန်မှုတွေလိုက်မလုပ်ပဲငြင်းငြိမ်းလေးနေထိုင်ကြဖို့ရွှေ့ပြောင်းမြန်မာလုပ်သားရေးလှုပ်ရှားသူထိုင်းနိုင်ငံအလို့သမားကာကွယ်ပေးရေးကွန်ရက် LPN တည်ထောင်သူဆွန်ပေါင်စကဲရောက်ကသတိပေးပြောကြားလိုက်ပါတယ်။ရွှေ့ပြောင်းအလို့သမားတွေအနေနဲ့ social media TikTok တွေမှာထိုင်းလူမျိုးတချို့လွှင့်တဲ့သတင်းအမှားဝါဒဖြန့်မှုတွေကိုလိုက်မခံစားကြဖို့နဲ့တုံ့ပြန်မှုတွေလည်းမလုပ်ကြဖို့ LPN တည်ထောင်သူကပြောတာပါ။ရွှေ့ပြောင်းအလို့သမားအရေးမှာအဓိကတာဝန်ရှိသူဟာအစိုးရဖြစ်ပြီးဥပဒေပေါင်းပြင်ပကနေလှုပ်ဆောင်မှာမဟုတ်ပဲဘောင်အတွင်းကသာဆောင်ရွက်မှာဖြစ်တယ်လို့သူကဆိုပါတယ်။ထိုင်းရောက်မြန်မာတွေပေါ်အမုန်းစကားပြောဆိုနေတာဟာထိုင်းလူမျိုးတစုမျိုးချက်လူတစုသာဖြစ်ပြီးသူတို့တွေဟာရွှေ့ပြောင်းအလို့သမားတမိုင်းဖြစ်စဉ်ကိုမသိတဲ့လူတစုသာဖြစ်တယ်လို့ဆက်ပြောပါတယ်။ထိုင်းစီးပွားရေးလုပ်ငန်းရှင်တွေနဲ့ရွှေ့ပြောင်းအလို့သမားတွေဟာအပြန်အလှန်လိုအပ်ကြတဲ့ကိုင်းကျုံမီကျွန်းကိုင်းမီဖြစ်ကြောင်းထိုင်းနိုင်ငံဟာအပြည်ပြည်ဆိုင်ရာအလို့သမားနဲ့ပတ်သက်တဲ့ဗရင်းညင်တွေမှာလက်မှတ်ထိုးပြီးသားဆိုတာတွေလည်းဒီလူတစုကနားမလည်လို့ဖြစ်ကြောင်း LPN တီထောင်သူကပြောပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကစပြီးထိုင်းနိုင်ငံမှာမြန်မာမုန်တီးရေးစကားတွေထိုင်းလူမျိုးတချို့ကြားမှာစတင်ပြောဆိုလာပြီးတဲ့နောက်ထိုင်းအမျိုးသားရေးလှုပ်ရှားသူတချို့ကဗန်ကောက်မြို့မှာရှိတဲ့စစ်ကောင်စီရဲ့မြန်မာတန်ရုံးရှင်မှာဆန္ဒပြတဲ့အထိဖြစ်ပေါ်လာတာပါထိုင်းတောင်ပိုင်းဆူရထာနီခရိုင်မှာရွှေ့ပြောင်းမြန်မာကလေးငယ်တထောင်ကျော်ပညာသင်ကြားနေတဲ့စာသင်ကျောင်းပိတ်သိမ်းခံရတဲ့အထိဖြစ်ခဲ့ပြီးလက်ရှိမှာလည်းထိုင်းအစိုးရကစီမံချက်နဲ့တရားမဝင်နေထိုင်သူတွေဖမ်းဆီးစစ်ဆေးမှုတွေပြုလုပ်နေပါတယ်အဲ့ဒီစီမံချက်မှာမြန်မာတွေထောင်ထဲကြီးဖမ်းဆီးခံရတာပါဒီစီမံချက်ဟာထိုင်းအလို့သမားရေးဝန်ကြီးဌာနရဲ့တရားဝင်စစ်ဆေးပိုင်ခွင့်စီမံချက်ဖြစ်ပေမဲ့မြန်မာနိုင်ငံကနေအသက်ပေးလို့ရထွက်ပြေးလာတဲ့လူတွေဟာအခြေအနေအမျိုးမျိုးအကြောင်းအမျိုးမျိုးနဲ့ရောက်လာတာဖြစ်လို့နေရက်ပြန်ပို့တာဟာသူတို့အတွက်အသက်အန္တရာယ်ရှိကြောင်းထိုင်းအစိုးရအနေနဲ့လည်းမြန်မာရဲ့နိုင်ငံရေးအခြေအနေကိုနားလည်ဖို့လိုတယ်လို့ထိုင်းနိုင်ငံအလို့သမားကာကွယ်ပေးရေးကွန်ရက် LPN တီထောင်သူဆွန်ပေါင်စကဲရောက်ကပြောကြားလိုက်ပါရရှင်တိုက်ပွဲဖြစ်နေတဲ့ကချင်ပြည်နယ်ဖားကန်မြို့နယ်စိမ့်တောင်ကျေးရွာကို
စစ်ကောင်စီဟာဒီနေ့လေကြောင်းကနေထပ်ပြီးပုံကျဲတိုက်ခိုက်ခဲ့ပြန်ပါတယ်။စစ်ကောင်စီဟာဒီနေ့မော်လယ်3နာရီခွဲဝန်းကျင်မှာစိုင်းတောင်ရွာကိုလေကြောင်းကနေ6ကြိမ်ခန့်ပြစ်ခတ်တိုက်ခိုက်တာဖြစ်ကြောင်းကချင်သတင်းရင်းမြစ်ကပြောပါတယ်။ဒီဖြစ်စဉ်ကြောင့်ထိခိုက်မှုအခြေအနေကိုတော့စုံစမ်းနေသေးပါ။စိုင်းတောင်ရွာကစစ်ကောင်စီတပ်ကို KIA ပူးပေါင်းတပ်ဟာစက်တင်ဘာ9ရက်မှာစတင်ထိုးစစ်ဆင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့စစ်ကောင်စီဟာစိမ့်တောင်ကလက်ကီမန်ဟိုတယ်ကိုအခြေပြုပြီးခုခံနေပါတယ်။ဒါအပြင်လေကြောင်းပစ်ကူပေးတာဖားကံပြူဟာစကန်းကနေလက်နက်ကြီးပစ်ကူပေးတာတွေပြုလုပ်ခဲ့ကြောင်းစစ်ရေးသတင်းရင်းမြစ်တချို့ကပြောပါတယ်။စစ်ကောင်စီတပ်ရဲ့ရှုံမီနဲ့လေကြောင်းလက်နက်ကြီးပစ်ခတ်မှုတွေကြောင့်လဲစိမ့်တောင်ရွာကအရက်သားနေအိမ်တွေဟာမီးလောင်ပျက်စီးခဲ့ရကြောင်း KIA သတင်းပြန်ကြားရေးဌာနကဖော်ပြထားပါတယ်ရှင်။ People Spring ရဲ့ညနေခင်းသတင်းတွေကိုတင်ဆက်ပေးသွားခဲ့တာဖြစ်ပါတယ်ရှင်။